မာနိုင်ငံတိုင်းရင်းသားလုပ်ငန်းရှင်များအသင်းက UCB ကြားပြည်နယ်တိုင်းရင်းသားလုပ်ငန်းရှင်များအသင်းကကြီးမှုကျင်းပမယ်သွေးချင်းတို့ရဲ့ပွဲတော်စီမိတ်ဆက်အခမ်းအနားကိုနိုဝင်ဘာ19ရက်နေ့မှာပြုလုပ်ခဲ့ပါတယ်ဒီအခမ်းအနားကိုပြည်ထောင်စုဝန်ကြီးနိုင်တက်လွင်အပါဝင်ဝန်ကြီးချုပ်တွေလွှတ်တော်ဥက္ကဋ္ဌတွေနဲ့တိုင်းရင်းသားလုပ်ငန်းရှင်တွေတက်ရောက်ခဲ့ကြပါတယ်သွေးချင်းတို့ရဲ့ပွဲတော်စီတိုင်းရင်းသားရိုးရာပွဲတော်အတွက်တိုင်းရင်းသားရိုးရာဝန်ကြီးဌာနက3500ကြားပြည်နယ်ဝန်ကြီးချုပ်က3000နဲ့ကြားပြည်နယ်တိုင်းရင်းသားလုပ်ငန်းရှင်များအသင်းက3000အသီးသီးလှူဒန်းခဲ့ကြပါတယ်။အယောင်သွေးရှင်တဲ့ပန်းမျိုးဆိုပန်းပေါင်းဆိုကုကုတဲ့နေရာတဲ့ပန်းပြည်ကြီးနဲ့ပေါ့တဲ့အလားတူလို့ပြောရတယ်။ဒီလိုပြည်နယ်မတူဘဲကြာခဏပြပါဘူး။တိုင်းရင်းသားများတို့ကဘုံနိုင်ငံတော်ချဲ့သွင်းအေးဒီကူမြတ်တစ်စိတ်တော်တဲ့ခီးခီးလုံးလုံးကြီးတို့နဲ့ဒီနိုင်ငံတော်ကြီးတွေနေတဲ့ဒီကွာတဲ့ပေါင်းများစွာကြားတဲ့ပြည်တွေကြောကျင်းကရင်းချင်းအံ့နေတဲ့များတစ်ချောင်းလုံးဘယ်တော့မှပြိုပွဲတော်မှုမရှိဘူးဆိုတာကိုရေရေကြီးအမှတ်ပြောကြလို့အရင်ကအာလောကရောအဘာကဗာမတိကျတဲ့ပြန်လည်းပေါ်ထုတ်ဖို့ကြံရှိနေတဲ့ယူရာကလေးရင်းမှုအမွေတင်ရများပြားရှိကြံရှိနေတဲ့ဒါလိုခင်းစင်ကားကိုတော့ရင်းနဲ့တို့ရဲ့လူမှုစွဲချွာမှုယူတဲ့ရေးဆိုပေါ်ဝင်ကြတော့သူ့ကိုကျေးဒီပါလို့အောင်ရပြေးရဒီပွဲတော်ကိုပြီးခဲ့တဲ့နှစ်တုန်းကကချင်တိုင်းရင်းသားလုပ်ငန်းရှင်များအသင်းကဥဆောင်ခဲ့ပြီးဒီနှစ်မှာတော့ကယားတိုင်းရင်းသားလုပ်ငန်းရှင်များအသင်းကဥဆောင်ကျင်းပမှာဖြစ်ပါတယ်ပြောတဲ့စကားတွေကျွန်တော်တို့ဒီနောင်လာနောင်တတွေထိလိုက်နိုင်ရမယ်ဒါဒီမှန်းချက်တွေအနိုင်ပါတော့ကျွန်တော်တွေ့ရတယ်ပြတ်တစ်ခါပြောဖြစ်တယ်ကျွန်တော်တို့ဒီတိုင်းတဲ့ပြည်နယ်ဝင်ချုပ်တွေပါပေါ့နော်တိုင်းမြင်ရဲ့ဘူဝါဒနှံ့ညွန့်ချက်တွေပေါ့နော်ဒါသူရပြောဆိုစကားဒါနိုင်ငံတော်ပြည်နယ်ပြည်ထောင်စုတွေအမြင်ကျကျနဲ့ပြောခဲ့တဲ့စကားတွေဖြစ်လို့တော့ကျွန်တော်တို့တိုက်နာပါတယ်။ကောင်းဆုံးဆက်ပြီးမှာပေါ့နော်။သူပြောခဲ့တဲ့အတိုင်းဒီတိုင်းသားတွေရဲ့ဖြည့်ရည်ရရှိအောင်ဒါဒီမတူပွဲပြမှုတွေကြားတဲ့ကနေပြီးပေါ့နော်။သူညီတဲ့ကိစ္စတွေအကြောင်းအရာတွေကိုစူးစီးမှာပေါ့နော်။ကျွန်တော်ပြည်ထောင်စုကြီးကိုဒီဆောက်တာပေါ့။ဘုံမှတ်တူတက်အောင်သွားနိုင်ဖို့အတွက်အရေးဘုံမှတ်တူတက်တဲ့အရေးတစ်ခုသွားနိုင်ဖို့အတွက်ပေါ့။သူကအငြင်းတန်းကျွန်တော်တွေလက်ညှိုးပါတယ်။အဲ့ဒီလက်ညှိုးနဲ့ချက်နိုင်ရင်ကျွန်တော်ကြိုးစားနေပါဒုတိယအကြိမ်မြောက်သွေးချင်းတို့ရဲ့ပွဲတော်စီအခမ်းအနားကို2020ဖေဖော်ဝါရီ1ရက်နေ့ကနေ9ရက်နေ့အထိရန်ကုန်မြို့ကြိုက်ကစံအားကစားကွင်းမှာကျင်းပသွားမှာဖြစ်ပါတယ်။တိုင်းရင်းသားရိုးရာအစားအစာတွေထုတ်ကုန်တွေပြသသွားမှာဖြစ်တယ်လို့ရိုးရာအခအလှတီးဆိုဖျော်ဖြေမှုတွေလည်းပါဝင်မှာဖြစ်ပါတယ်။ရန်ကုန်မြို့မှာတနေရာတဲ့တချို့သောတိုင်းရင်းသားတွေအစားအစာတွေလည်းဒီပွဲတော်ကြောင့်ပါအစားအမယ်အစားအစာတွေလည်းအများကြီးရှိပါလိမ့်မယ်နော်ကျွန်မအနေနဲ့ကတော့ပြည်သူလူထုအားလုံးကိုဖိတ်ခေါ်ပါတယ်ဒီနှစ်ကတကယ်ကိုဟိုအရင်နှစ်ကထက်ဟိုပို့ပြီးတော့ကောင်းမွန်တဲ့ပွဲတော်ပွဲဖြစ်လာလိမ့်မယ်လို့ကျွန်မအနေနဲ့မျှော်မှန်းပါတယ်ဒီကနေမှတစ်ဆင့်ကျွန်မတို့ဒီတိုင်းသားရိုးရာအကာရင်ကျေးမှုအစားအစာအာထုတ်ကုန်ဒေသထွက်ကုန်ဒါတွေကိုဟိုနိုင်ငံတကာကနိုင်ငံသားတွေလည်းပဲတော်ဒီပွဲတော်နဲ့ပတ်သက်ပြီးတော့သိမြင်သွားပြီးတော့ကျွန်တော်တို့နိုင်ငံကိုဟိုကဘာပို့သိသွားတယ်။နောက်မြန်မာနိုင်ငံကြီးမှာရှိတဲ့ဒီတိုင်းသားလှတွေကိုပို့သိသွားပြီးတော့ tourism promotion လည်းအများကြီးဖြစ်လာလိမ့်မယ်လို့ကျွန်မအနေနဲ့ညွှန်လင့်ပါတယ်။